တကြောပြန်ကိုဗစ်ရောဂါပိုးကူးစက်မှုတွေပြန်လဲစတင်လာတာကြောင့်ရောဂါကုသရေးစင်တာတွေပြန်လဲဖွင့်လှစ်နေပြီးဇွန်လ26ရက်နေ့ကစတင်ကရန်ကုန်မြို့ MCC ခန်းမမှာလဲကိုဗစ်ကုသရေးစင်တာတစ်ခုကိုထပ်တိုးဖွင့်လှစ်လိုက်တယ်လို့သိရပါတယ်။လက်တလောမှာရန်ကုန်တိုင်းဒေသကြီးအတွင်းကရုံးမရိပ်သာ COVID-19 ရောဂါကုသရေးဌာနအနေနဲ့ကွာရန်တင်းရောက်တစ်ထောင်နဲ့ COVID-19 ရောဂါအတည်ပြုလူနာ986ဦး COVID-19 ရောဂါကုသရေးဌာနမရန်ကုန်အင်အားစင်တာမှာCOVID-19 ရောဂါအတည်ပြုလူနာ400ဦးတို့ကိုလက်ခံကုသဆောင်ရွက်ပေးနေတယ်လို့သိရပါတယ်။အသစ်ဖွင့်လှစ်လိုက်တဲ့ MCC COVID-19 ကုသရေးဌာနမှာ COVID-19 ရောဂါအတည်ပြုလူနာ250ဦးကိုလက်ခံကုသပေးသွားမယ်လို့သိရပါတယ်။ဒါ့အပြင်ရန်ကုန်ပြည်သူ့ဆေးရုံကြီးနဲ့အထွေထွေရောဂါကူးဆေးရုံသစ်ကြီးရန်ကုန်တို့မှလည်း COVID-19 ရောဂါလူနာတွေလက်ခံကုသပေးနေတယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့သတင်းတွေကသိရပါတယ်ရှင်။